ကိုလံဘီယာနိုင်ငံရဲ့မြို့တော်ဘူကူတာကဆင်းရဲသားရက်ွက်တစ်ခုမှာယာနဲ့ထိတဲ့လူတွေဟာသူတို့ရဲ့တောင်ကုန်းဘေးကအိမ်တွေကနေနှင်ထုတ်ခံရမဲ့ဘေးနဲ့ရင်ဆိုင်နေရပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုထိန်းချုပ်ရေးအသွားလာကန့်သက်ထားချိန်မှာသူတို့မှာသွားစီရနေရာလဲမရှိဘူးလို့ရိုက်တာသတင်းဌာနကရေးသားပါတယ်။ဒီအိမ်တွေဟာတရားမဝင်ဘူးလို့ဒေသန္တရအာဏာပိုင်တွေကကြေညာခဲ့ပြီးနှင်ထုတ်မဲ့အစီအစဉ်အရဖြိုချခံရတော့မှာပါ။ဒေသခံတွေကတော့ကျူးကျော်နှင်မဲ့လုပ်ငန်းစဉ်တွေကရဲတွေဟာအင်အားအလွန်အကျွံတုံးတယ်လို့စွပ်စွဲပါတယ်။အိုးအိမ်ဝင်ကြီးကတော့နှင်ထုတ်တာတွေကိုဂျွန်လာအထိတားမြစ်ပိတ်ပင်ထားခဲ့ပြီးပါပြီ။ဒါပေမဲ့ဒီအိမ်တွေကတော့တရားမဝင်ဖြစ်တဲ့အပြင်မြေပြိုမဲ့ဘေးလည်းရှိနေတယ်လို့အရာရှိတွေကဆိုပါတယ်။နှင်ထုတ်ခံတွေကိုခိုးလုံနေထိုင်စရာနေရာထိုင်ခင်းအစ်စ်တွေပေးပြီးပြီလို့လည်းအာဏာပိုင်တွေကပြောဆိုပါတယ်။အထီးကရုံးနှိမ်နင်းရေးရဲတွေလည်းလက်ကျန်အိမ်တွေနားမှာရှိနေပြီးနှင်ထုတ်ချိန်အင်အားပြနေပါတယ်။ဒေသခံတွေကတော့သူတို့ကိုအကြမ်းဖက်နှင်ထုတ်တယ်လို့ပြောဆိုပါတယ်။ဘူဒါရဲတွေကတော့မှတ်ချက်ပေးဖို့တောင်းဆိုချက်ကိုမတုံ့ပြန်ခဲ့ပါဘူး။ဒီရက်ကထဲမှာမိသားစုတထောင်လောက်နေပြီးလွန်ခဲ့တဲ့နှစ်ပတ်ကစလို့နှင်ထုတ်နေတာကြောင့်အခုတော့မိသားစု100လောက်သာကျန်တော့တယ်လို့ဒေသခံတွေကပြောဆိုပါတယ်။ဝင်ဝင်နေနိုင်ငံသားအများအပြားဟာပုံမှန်မဟုတ်တဲ့အလုပ်တွေလုပ်နေကြရပြီးအသွားအလာပိတ်ဆို့ကန့်သတ်မှုတွေကြောင့်ဒုက္ခတွေ့နေကြတာပါ။တိုင်းပြည်လူဦးရေရဲ့သုံးပုံတစ်ပုံဟာဆင်းရဲမွဲတေမှုအောက်မှာနေရတယ်လို့အစိုးရကိန်းကနန်းတွေကထောက်ပြနေပါတယ်။ကိုလံဘီယာနိုင်ငံအတွင်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံအယောက်900ကျော်သေဆုံးခဲ့ပြီးပါပြီခင်ဗျာ။